နေကတော့ COVID-19 ဖြစ်နေတဲ့အချိန်မှာအထူးသဖြင့် Omicron ဖြစ်နေတဲ့အချိန်မှာဗက်ဆင်းတွေကဘယ်လိုအရေးကြီးတဲ့အကြောင်းကိုပြောပြတော့မှာဖြစ်ပါတယ်ကျွန်တော်တို့စီမှာတော့စရုပ်ထလိုင်းပြစပြုနေပြီလို့ယူဆရပါတယ်ကမ္ဘာပေါ်မှာ Omicron မျိုးစိတ်ကူတော့နိုဝင်ဘာလထဲမှာပထမဆုံး report လုပ်ခဲ့ပြီးတော့ကမ္ဘာအနှံ့ပြန့်နှံ့နေပြီဖြစ်ပါတယ်အင်းဒီချင်းဖြစ်တဲ့အိန္ဒိယမှာဆိုရင် case detection ဒုတိယအများဆုံးဖြစ်နေပါတယ် WHO ကပြောတဲ့ data အရမြန်မာနိုင်ငံမှာ2020 January 3ရက်နေ့ကနေ2022 January 27အထိလူ9သိန်းလောက် COVID ဖြစ်ခဲ့ပြီးတော့လူ19,000လောက်သေဆုံးခဲ့ပါတယ်မြန်မာလူအရေ50တန်းကျော်ရှိတဲ့အထက်မှာ January 15ရက်နေ့အထိဗက်ဆင်းအလုံးပေါင်း38တန်းကျော်ထုတ်ပြန်သွားပြီဟုဒေတာများအရာသိရပါတယ်အရင်တက်မှတ်ချက်အတိုင်းဗက်ဆင်းနှလုံးထိုးနိုင်မယ်ဆိုရင်တော့မှ19တန်းလောက်သာကောင်းဝယ်စီထိုးပြီးဖြစ်ပါတယ် WHO ကနိုင်ငံတိုင်းမှာဇူလိုင်လ22ရက်နေ့အထိလူဦးရေ80ရာခိုင်နှုန်းလောက်အနည်းဆုံးဗက်ဆင်းထိုးပြီးသားဖြစ်ဖို့ statement ထုတ်ထားပါတယ်မြန်မာနိုင်ငံမှာတော့ခန့်မှန်းချက်အားဖြင့်ဗက်ဆင်းထိုးထားတဲ့လူက40ရာခိုင်နှုန်းအောက်ပဲရှိနေပါသေးတယ်WHO target ကတော့80ရာခိုင်နှုန်းဖြစ်ပါတယ်။ကျန်တဲ့ဗက်ဆင်းမထိုးထားတဲ့လူတွေကစရုပ်ထလိုင်းလာရင်ပိုပြီးတော့ဆိုးဝါးတဲ့ဆေးရုံတက်ရတယ်ပါတယ်။ဒီဆိုးနိုင်ချေရှိပါတယ်။ဗက်ဆင်းထိုးထားတဲ့လူတွေကရောဂါလက္ခဏာပေါ်လင်တော့မှဆေးရုံတက်ရလောက်အောင်ပြင်းထန်မှုတွေနဲ့တေဆုံးမှုတွေကိုတော့ကာကွယ်နိုင်ပါတယ်။ WHO ကနေပြီးတော့နိုဝင်ဘာ28မှာပြောထားတဲ့ Omicron update မှာလက်ရှိဗက်ဆင်းတွေကရောဂါပြင်းထန်မှုတွေတိစုံနိုင်မှုတွေကိုကာကွယ်နိုင်လေတယ်လို့ပြောထားပါတယ် COVID wave တွေကိုကာကွယ်နိုင်ဖို့ဆိုရင်ဗက်ဆင်းကအရင်အရေးကြီးအောင်လို့ဗက်ဆင်းထိုးကြဖို့တိုင်တုံးပါတယ်မာလာပါစေကြောင်းတာစေကြောင်းချက်လောင်းတောင်းစုချွေလူကောင်းများဗန်းချီနေဆိုဂျုံလာလဲချောပြက်ပြင်းနေ